ရှီဟောင်းတောနဲ့ကြီးတစ်ခုထဲမှာချင်းသိမင်းတီဟာနဲ့ကြားမင်းဗျက်ခါတို့ဟာတောအုပ်ရဲ့အာဏာအရှိဆုံးအုပ်စိုးသူနှစ်ဦးဖြစ်ကြပါတယ်။တဦးကတောကန်တာရရဲ့ဂုံတက်ကိုစောင့်ပြီးတဦးကတော့ထူထပ်တဲ့တစ်တောနဲ့ကြီးရဲ့လျှို့ဝှက်စမ်းကြယ်မှုကိုစားပြုပါတယ်။မူလကသူတို့နှစ်ဦးကြားမှာနေနမိတ်တတ်မှတ်ချက်တစ်ခုရှိခဲ့ပြီးငိမ့်ချမ်းစွာအတူရင်တွဲနေထိုင်ခဲ့ကြပါတယ်။ချင်းသိမင်းကနေရောင်ကြီးပွင့်လင်းတဲ့ကွင်းပြင်တွေကိုစိုးမိုးပြီးကြားမင်းကတော့အရေးထူထပ်တဲ့စမ်းချောင်းဘေးကတောနက်ကိုအုပ်စိုးပါတယ်။ဒါပေမဲ့ကံကြမ္မာကသူတို့ရဲ့ငိမ့်ချမ်းရေးကိုကြာရှိအခွင့်မပေးခဲ့ပါဘူး။တစ်နှစ်မှာတော့တောနက်ကြီးထဲမှာအစာခေါင်းပါတဲ့ဘေးဒုက္ခကြီးကြာရောက်လာပါတယ်။အဲ့ဒီအချိန်မှာအမြဲတမ်းကောက်ကျစ်ပြီးတွေးခွဲတတ်တဲ့မြေခွေးအိုမူတီကာကအကွက်ချပါတော့တယ်။သူဟာချင်းသိမင်းစီကိုတွားပြီးအရှိကြားမင်းကအရှင်ရဲ့နေမီထဲကတမီတွေကိုခိုးယူဖမ်းဆီးနေပါတယ်။သူကအရှင်ကိုအားနေသူလို့ထင်နေတာပါလို့တွားပုံလေးကိုပြောပါတယ်။ပြီးတော့ကြားမင်းစီကိုလည်းတွားပြီးကြားမင်းကြီးချင်းသိကဒီတောအုပ်တစ်ခုလုံးရဲ့ဘရင်တစ်ပါးတည်းဖြစ်ချင်နေတာအချိန်မရွေးအရှင်ကိုတိုက်ခိုက်ဖို့ပြင်နေတယ်လို့ကုန်းတိုက်ခဲ့ပါတယ်။ဒီလိုနဲ့နှစ်ဦးသားကြားမှာတန်တရားအရေးတွေဖုံးလွှမ်းလာပြီးရန်ငိုးမိစာစတင်တောက်လောင်ခဲ့ပါတော့တယ်။တနေ့မှာတော့တောအုပ်အလဲကနေဆက်စမ်းရည်တွင်နာမှာချင်းသိမင်းနဲ့ကြားမင်းတို့ထိတ်တိုက်ဆုံကြပါတော့တယ်။တန်တရားစိတ်ကိုပြည့်နေတဲ့အတွက်စကားတခွန်းလို့ဆိုပဲတပူးကိုတပူးရန်သူလိုကြည့်ခဲ့ကြပါတယ်။ချင်းသိမင်းကဟိန်းဟောက်လိုက်တဲ့အတန်ဟာတောတစ်ခုလုံးတုန်လှုပ်သွားစေပြီးကြားမင်းရဲ့ဟောက်တန်ကလည်းလျှက်စီးလက်တလို့ကြောက်မက်ဖွယ်ကောင်းလှပါတယ်။သူတို့နှစ်ဦးဟာအသက်လူတိုက်ပွဲကိုအပြင်းအထန်ဆင်နွှဲကြပါတယ်။ခွာတန်အဆွဲတန်တွေနဲ့အတူလဲကျသွားတဲ့တစ်ပင်တွေလွင့်စင်သွားတဲ့သွေးဆက်တွေကြောင့်တောကောင်ငယ်လေးတွေဟာကြောက်လန့်တကြားပုံအောင်ခဲ့ရပါတယ်။ထိခိုက်ထန်ရာကိုစီနဲ့အနိုင်အရှုံးမပေါ်ပဲဒေါသမန်တွေနဲ့သာကိုယ်နေမီကိုပြန်ခဲ့ကြရပါတယ်။အဲ့ဒီပထမဆုံးတိုက်ပွဲကစလို့သူတို့ကြားမှာငင်းချမ်းရေးဆိုတာလုံးဝမရှိတော့ပါဘူး။ချင်းသေးရဲ့သားသမီးတွေနဲ့ကြားရဲ့သားသမီးတွေဟာလေတမန်ကိုမြင်ယုံနဲ့ရန်သူလိုသဘောထားလာကြပါတယ်။ချင်းသေးရှိတဲ့နေရာမှာကြားမရှိစေရ။ကြားရှိတဲ့နေရာမှာချင်းသေးမလာရ။ဆိုတဲ့ဥပဒေမဲ့ရန်မျိုးဟာမျိုးဆက်တစ်ခုပြီးတစ်ခုလက်ဆင့်ကမ်းလာခဲ့ပါတယ်။ချင်းသေးအုပ်စုကကြားပေါက်ကလေးတွေကိုတွေ့ရင်တပ်ဖြတ်တယ်လို့ကြားတွေကလည်းအခွင့်တာရင်ချင်းသေးတွေကိုချောင်းမြောင်တိုက်ခိုက်ခဲ့ကြပါတယ်။ဒီရန်မျိုးကြောင့်တုံးကြီးထင်းတွေးဆုံးတဲ့နေ့ရက်တွေပဲဆက်တိုက်ဖြစ်ပေါ်နေခဲ့ပါတယ်။နှစ်ပေါင်းများစွာကြာတဲ့အခါမှာတော့ဘရင်နှစ်ဦးစလုံးရဲ့အားပြိုင်မှုအပြန်အလှန်လက်စားချေမှုတွေကြောင့်တောအုပ်ကြီးဟာပျက်စီးခြင်းသို့ဦးတည်လာပါတယ်။အချင်းချင်းတိုက်ခိုက်ရင်ဒဏ်ရာရအားနည်းလာတဲ့အချိန်မှာတခြားအယိုင်းအဆိုင်တရိတ်ဆန်တွေနဲ့မုတ်ဆိုးတွေရဲ့ရန်ကိုပါခံလာရပါတော့တယ်။နောက်ဆုံးမှာတော့သူတို့သဘောပေါက်သွားကြပါတယ်။သူတို့ရဲ့ရန်ညိုးဟာခေါင်းပုံဖြတ်သွေးခွဲသူတွေအတွက်သာအကျိုးရှိစေပြီးမိမိတို့အင်ပါယာနှစ်ခုလုံးကိုတော့အဆုံးသတ်စေခဲ့တယ်ဆိုတာပါပဲ။ဒါပေမဲ့အယိုးဆွဲနေတဲ့ရန်ညိုးဒဏ်ရာတွေကြောင့်သူတို့ဟာဘယ်တော့မှမိတ်ဆွေပြန်မဖြစ်နိုင်တော့ပဲ။ယနေ့တိုင်တောနက်ထဲမှာတဦးနဲ့တဦးရှောင်ဖိရင်မသိမြတ်နိုင်သေးတဲ့ဘရင်နှစ်ပါးအဖြစ်သာကြံရစ်ပါတော့တယ်